ပန်းများဖူးပွင့်ခဲ့တာခုမှမဟုတ်ပါဖြစ်ပြတဲ့သဘောကထိုင်ကကြည့်ပြီးဖားတိုင်းလို့ဒါမို့ကောင်းရင်ကြီးကခန္ဓာကိုယ်တက်ကြဖြစ်ပါနဲ့လွမ်းတဖွဲဝေဒနာတစ်ခုလိုပဲမေဘုံမေဘုံမေဘုံတို့သာနေရင်သူစီရဲ့လဲရပြန်ခဲ့ပါတွားဖို့တွားဖို့တွားဖို့လို့ဆန်နေတယ်Cool.